င်းစင်းတို့အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့စပေးမဲ့ Anime ကတော့ Terra and Resonance ရဲ့ Episode 3ပဲဖြစ်ပါတယ်တိုကျိုရဲ့ဌာနချုပ်မှာတော့ဘယ်ကောင်ကငါတို့ဌာနမှာဆံဝင်လို့မလို့လဲကွာမင်းသူ့ကြောင့်ကိုမသိဘူးလားရှီဘာဆာကီကငါတို့ဌာနရဲ့အတော်ဆုံးဆောင်တော်ဖြစ်ခဲ့တာလေငါတို့လည်းသူ့ကိုအကြခဲ့တာပေါ့ကွာနေပါကွာသူကဘလောက်တော်လို့လဲအခုတောင်မှတာမန်ရဲဝင်နံဖိုးနဲ့တစ်လဲနေတာကိုမင်္ဂလာပါငါရဲ့စပွဲကဘယ်မှာလဲငါရဲ့ဘေးမှာပဲကွာဟဲ့အောင်အထုတ်တွေကအဖြစ်ထမင်းဝကျွေးကွာခောက်ဆွဲပြုတ်တော့ရမယ်တော်ပါကွာစားရတာရိုးနေပြီရှီဆာမီတို့ကတော့နောက်ထပ်မစ်ရှင်အတွက်ပြင်ဆင်နေကြရတယ်ဒီတစ်ခါလည်းသူတို့ဖြစ်နိုင်မယ်မထင်ဘူးကွာတကယ်လို့များမဖြစ်နိုင်ခဲ့ရင်ရောရိုပွန်ခီမှာဖောက်ခွဲခဲ့တဲ့နေ့ကအထူးရက်တစ်ဖက်ကားရောက်လာခဲ့တယ်လေငါထင်တာတော့ပောက်ွဲပြီးမှအဖြစ်ရသွားတယ်ထင်တာပဲဒီတစ်ခါတော့စောင့်ကြည့်ရမှာပေါ့တိုကျိုရဲဌာနချုပ်မှာတော့ရဲစခန်းပောက်ွဲမှုနဲ့ပတ်သက်ပြီးအလုံးမြင်တဲ့အတိုင်းပဲတရားခဏ်တွေက CCTV ကိုရှောင်ပြီးဘုံဝင်ထောင်ခဲ့တာပဲဖြစ်တယ်ဒီလုံးရက်ကတိုကျိုရဲတပ်ဖွဲ့ကိုစိန်ခေါ်လိုက်တာပဲဒီကောင်တွေနောက်တစ်ချိန်ဖောက်ခွဲအောင်မှတည်ကြတယ်ဖွဲ့ပြီးသွားတော့ခူရာဟာရှိနဲ့ရှီဘာဆကီတို့လည်းအမိုရီနျူကလ িয়ার ဆက်ယုံရဲ့အပလိုတိုနီယံအခိုးခံခဲ့ရတဲ့အမှုမှာလူတယောက်ကယူဆိုဆိုတဲ့နံပါတ်နဲ့ ID အတူလုပ်ပြီးဒေသခံလူသမားပုံစံနဲ့ဆက်ယုံမှာအလုံးဝင်လုံးနေခဲ့တယ်သူရဲ့ဓာတ်ပုံကလည်းအဖြက်စီးခံလိုက်ရလို့ပုံတူပဲဆွဲနိုင်ခဲ့တယ်လေကြည့်ရတာတော့ကလေးတယောက်ပုံစံပဲဒါနဲ့ကျွန်တော်ရဲ့ငယ်ဘဝအကြောင်းကိုခင်ဗျားကိုပြောပြဘူးတယ်နော်အေးမင်းကဟီရိုရှိမားကမလားဟုတ်တယ်ဗျအဲ့ဒီမျိုးကနယူယက်တီဆိုရင်လူကြီးတင်တော်အဖြစ်မထွက်ကြဘူးကျွန်တော်ကအဖွားနဲ့အနေများတော့နေပူလာရင်သူမနာကျင်နေတာကိုမြင်ခဲ့ရလို့နယူယက်တီကိုပုံခဲ့တယ်ဘုံနံကိုခံခဲ့ရတဲ့မျိုးဆက်တယောက်မို့လို့ဟိုကောက်နေနျူကလ িয়ার ကိုကစားစရာလို့တုံးသားမှကိုစွိတ်နေတာမလားဟုတ်တယ်ကျောင်းမှာတော့လီဆာနဲ့သူမရဲ့လောကကိုဖွင့်လိုက်တော့သူ့ကိုလောင်မြောင်ခဲ့တဲ့အတန်တွေကိုပြန်ချပြီးစိတ်ပြတ်နေခဲ့တယ်တဖက်မှာလည်းဂျဲရီကဒတ်ချိုးကိုဂရိတ်နဲ့ဝန်တက်ခဲ့တဲ့ဝန်ထမ်းကိုစစ်ဆေးနေကြတယ်မစ္စတာကာဝီခင်ဗျားတို့ကျွမ်းကျင်ဝန်ထမ်းကဘာလို့အခုလိုအမှားမျိုးလုပ်ရတာလဲအချင်းပူစင်းရလို့လူကပင်ပန်းပြီးအခုလိုဖြစ်သွားတာလို့ဖြေပြီးပြီလေခင်ဗျားနားမပါဘူးလားခွေးကောင်ဟမ်ရှီဘာဆာကီလာတုတ်လဲမီးစင်လို့ဟဲ့အောင်မင်းကလောင်ကစားကြိုက်တယ်မလားအကျွေးရှင်တွေကလည်းခင်ဗျားကိုလိုက်ရှာနေကြတယ်ဆိုဟမ်ဟုတ်တယ်လေအခုရပိုင်သူတို့လာမရှာတော့ဘူးဆိုတော့ဘလို့များဆက်လိုက်တာလဲဟာအတော်ပဲတက်သေးတွေလည်းရောက်လာပြီဆိုတော့လိမ်မို့မချိုးစားတော့နဲ့သားပေါ့နောက်ဆုံးမှတော့ခါဝီလည်းဝန်ခံလိုက်ရပြီမတော်တဆပုံစံနဲ့တချို့ကိုဖျက်နိုင်ခဲ့ရင်ရန်နတန်းရမယ်ဆိုတဲ့ကန်လန်းချက်ကိုလက်ခံခဲ့တယ်ဆိုတာကိုသိလိုက်ရကတိုင်လုံစာဖြစ်ကန်လန်းခဲ့တဲ့ email တစုံနဲ့ yes scan ကိုရိုက်ထားတဲ့ video တွေကိုထားခဲ့တာကြောင့်စဉ်းစားရချက်နေတော့ Hisami တို့ကနောက်ထပ် video တစ်ပုဒ်ကိုတင်လိုက်လို့အကုန်လုံးကလန့်သွားခဲ့ကြတယ်ငါတို့ပြန်လာပြီးခေါင်းကြီးတို့ဒီတစ်ခေါက်ညံဆန်းကတော့နတ်ဖျားအိမ်တော်ဘေးကအဆောက်အဦကပါလဲမဖြေနိုင်ရင်အုံကနဲ့ထခွဲမှာနော်မနေ့ဖြန်10နာရီအထိချိန်ရမယ်အလုံးပဲခြေတော်မတင်နိုင်တဲ့အထိကိုလိုက်ရှာကြပါဦးဟဲ့အောင်ခုနက video ကိုပြန်ပြစမ်းတွေ့လားအဲ့နေရာမှာပဲ space number 2ကဆူတောင်းတဲ့ပုံစံလက်ခုပ်တီးနေတယ်နတ်ဖျားအိမ်တော်ဆိုတာကဘိမှန်တစ်ခုခုကိုညှိညွတ်တာပဲဖြစ်မယ် space ရဲ့ညံဆန်းကိုဖြေနိုင်ခဲ့တာဘယ်နဲ့ဖျားလဲAppetus လေ Appetus ရဲ့အတိတ်ဘယ်ကရောင်ကိုင်းနေတော့ခြေတော်များလို့ခေါ်တယ်။ Leyes ကသူ့ကိုဆွန့်ပစ်ချိန်မှာထမပြေးနိုင်အောင်လို့ခြေတော်မှာတန်ချောင်းတွေရိုက်ခဲ့တာကိုတူထိန်တယောက်ကတွေ့လို့ကယ်တင်ခဲ့ပြီး Corey ဘရင်ကိုမွေးစားဖို့ပေးလိုက်တာပဲ။အဲ့ဒီဘရင်ကရောင်ကိုင်းနေတဲ့ခြေတော်တွေကိုကြည့်ပြီး Appetus ကိုနာမည်ပေးခဲ့တာပေါ့။ကျွန်တော်တို့ရှာတွေ့မှဖြစ်မယ်။ဒီကောင်လေးအချိန်တိကျပေးတာဒါပထမဆုံးပဲ။ကဲအားလုံးပဲမျိုးတွေကဂူပိမ့်မန်တွေကိုလိုက်ရှာကြစမ်း။ Lisa ကတော့သူ့မအမေကြောင့်ဆင်းညစ်နေခဲ့ပြီး Hisami နဲ့ဆုံခဲ့တာတွေကိုသတိရနေခဲ့တယ်။ Lisa လည်းအိမ်ကနေထွက်ပြေးဖို့လုပ်နေတော့သူ့မအမေနိုးလာတာကြောင့်အိမ်ကနေထွက်ပြေးလာခဲ့တယ်။ညာရောက်တဲ့အထိရှီဘာဆာကီလည်းညစမ်းချောင်းကိုစဉ်းစားနေခဲ့ပြီးသူ့ဖော်တာကတော့ဂိမ်းနိုင်စော့နေခဲ့တယ်။ဟဲ့အောင်ဂိမ်းမဲစော့မနေနဲ့ကွ။အေးပါကွာ။ဟာနိုင်ပြီပဲ။ဒီငကားကြီးကိုတက်နေတာကြပြီကွ။ငကားကြီးဟုတ်လား။အော်တိပြီ။ Appetus အမေရဲ့ဘိုးဘွားတွေကလည်းငကားတွေပဲ။ဟမ်အဖေရှာတွေ့ပြီကွ။ကျေးဇူးပဲမာကူစာ။ချီပါစာကီခမရဟာကအလုပ်ဖြစ်မယ်ထင်လား။ဖြစ်လာမဲ့ကိစ္စတွေကိုကျွန်တော်တာဝန်ယူမယ်ဗျ။ဒါကြောင့်ကြိုပြီးတောင်းပန်ထားပါမယ်။တစ်ဖက်မှာအာရာတာလည်းငယ်ဘွားတုန်းကကလေးထောင်ကနေထွက်ပြေးခဲ့တဲ့အကြောင်းတွေကိုပြန်တွေးမိလို့စိတ်ညစ်နေပြီ။ဟဲ့အောင်အဆင်ပြေရဲ့လား။ဘာမှမဖြစ်ပါဘူးကွ။ဒါနဲ့လီဇာနဲ့တော့တွေ့ခဲ့တယ်မလား။မစိုးရိမ်ပါနဲ့။ဆောင်နောက်ရှိပါစကီလည်းဟီဆာမီတို့အတွက်ဗီဒီယိုတစ်ခုလုပ်လိုက်ပြီး YouTube မှာတင်လိုက်တယ်။ဒီဗီဒီယိုက Spin ဆိုတဲ့ကောင်လေးအတွက်ပဲ။ငါနာမည်ကရှိပါစကီ။မင်းတို့ညံဆန်းရဲ့အဖေက Appetus ခြေထောက်ကိုဒွိဒိုက်ဆွဲခဲ့တဲ့နဂါကသူ့ပင်လေးကနေဆင်းသက်လာတာဆိုတော့နဂါနဲ့ဖျားနဲ့ပတ်သက်ရင်နာမည်ကြီးတဲ့ Katsushika ရဲ့ဗိမာန်ပဲ။သူ့ဘေးကတိုက်အိမ်မှာမလား။ Jerry လက်ထောင်နှားနဲ့ဘုံကိုဖယ်ရှားနိုင်ခဲ့ပြီးအဲ့ဒီအကြောင်းကိုရုပ်တံပါလဲပြသနေခဲ့ကငါတို့ကိုလာမဆန်းတဲ့ဆောက်ကလေးတွေမင်းတို့ဖင်ရနေတာကိုရှက်လိုက်တော့မဟုတ်ရင်မင်းတို့ကိုငရေဖို့ပြင်မယ်ခင်ဗျားဘယ်လိုလုပ်လိုက်တာလဲသူတို့ကိုစင်ခေါ်လိုက်တာလားမပူပါနဲ့ခြောက်လိုက်တာပါဟဲ့အောင်တတိထားမိလားအေးအထူးရဲတွေလည်းရောက်လာပြီဆိုတော့ပလူတိုနီယံကိုခိုးခဲ့တာငါတို့ဆိုတာကိုသိသွားလောက်ပြီမျိုးထဲမှာတော့ဘုံချောက်တွေသွားတဲ့တင်းငင်ကိုလီဆာလည်းသိသွားခဲ့ပြီးအချမ်းဖတ်သမားတွေကိုစင်ခေါ်ခဲ့တဲ့ရှီဘာဆကီရဲ့အကြောင်းကိုရဲတွေကလည်းစိတ်ဝင်စားနေခဲ့ကြတယ်ဒီဖဲရဲ့ဆားကမသေးဘူးပဲစုံနောက်အဖွဲ့မှာအတော်ဆုံးလို့ကြားဘူးတယ်အဲ့ဒါဆိုရင်ဘာတွေဖြစ်သွားခဲ့တာလဲလုံခဲနဲ့ဆန်ကနေကပါတီတစ်ခုရဲ့အတွင်းမှုတယောက်ဟိုတယ်ရန်နာကနေပြုတ်ကျပြီးတည်ဆုံတဲ့အမှုမှာတည်ဆုံချန်ခဲ့တယ်ဆိုတဲ့အဖြေကိုရှီဘာဆာကီကလက်မခံဘဲနဲ့တည်ဆုံသူပေါပွဲနဲ့နိုင်ငံရေးပါတီခေါင်းဆောင်တွေထိကိုစုံစမ်းမှုပြုလုပ်ခဲ့တယ်။နောက်ဆုံးတော့ပါတီရဲ့ခေါင်းဆောင်ကရဲဌာနကဖြစ်နေပြီးတရားခန့်ကိုမမိဘဲနဲ့သူပဲဌာနပြောင်းတာကိုခံလိုက်ရလို့အခုထိမကျေနပ်သေးတာပေါ့။ရှီဘာဆာကီကတော့ဆဲလိပ်ဖွာနေခြင်းနဲ့ပူပြင်းတဲ့နေရောင်အောက်မှာလမ်းလျှောက်နေခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တငငယ်ချင်းတို့အလုံးကိုထူပဲကျေးဇူးတင်ရှိပါတယ်။